မင်္ဂလာပါခု iPhone 11 Pro Max ကို unboxing နဲ့ first impression လုပ်ပေးမှာဖြစ်ပါတယ်နည်းနည်းတော့နောက်ကျသွားပြီလားမသိဘူး anyway ခုပဲစလိုက်အောင်ဟုတ်ဘူးကောင်ပေါ်မှာတော့ iPhone 11 Pro Max ရဲ့နောက်ကျောပုံဒီဇိုင်းပါတယ်အရောင်ကတော့ midnight green ရောင်ကျွန်တော်လည်းပုံထဲမှာပဲတွေ့ပြီးသေးတယ်အရင် iPhone 10 10s Max တွေတော့ကဒီဘူးကောင်ပေါ်မှာဖုန်းရဲ့ display ပုံပါတယ်ခုကျတော့နောက်ကျောပုံ okay ဘူးကိုဖွင့်ကြည့်လိုက်အောင်ဘူးကောင်ထဲမှာလည်းပုံထဲကအတိုင်းပဲဖုန်းရဲ့နောက်ကျောဘက်ကိုတွေ့တယ်Oh, triple camera setup ကပုံထဲမှာများတယ်လို့အပြင်ကိုအရန်ကြီးထွက်မနေဘူး။နောက်ဒီအကြောင်က midnight green ဆိုပေမဲ့ဒီ lighting ကြောင့်လားမသိဘူး။သူ့အကြောင်ကတိတ်တော့မပေါ်ဘူး။အစိမ်းရောင်တော့အစိမ်းရောင်ဒါပေမဲ့အစိမ်းရောင်ပါးပါးလေးပဲပေါ်တယ်။မိုက်တာတော့တော်တော်လေးကိုမိုက်တယ်။နောက်ဘက် glass က frosted glass ပုံစံဆိုတော့ကြည့်ရတာတိတ်ပြီးတော့အလင်းမပြန်ဘူး။နောက်ပြီးတော့ဒီလက်ရလည်းတိတ်မထင်ဘူး။ကိုင်းရတာပို့ပြီးတော့ premium sun နဲ့ feeling ကိုရတယ်။ဒီ bezel stainless steel frame တွေကတော့ဒီလက်ရထင်တယ်။နောက်ဒီဘေးနာဘက်တန်တွေကတော့ iPhone 10s Max နဲ့ရှင်တော့ဒီဘက်တန်၄အောက်ကနည်းနည်းလေးအောက်ပိုရောက်သွားတယ်လို့သုံးသပ်ရတယ်ခုဘူးကွန်ထဲမှာဘာတွေပါလဲဆိုတော့ဆက်ပြီးကြည့်လိုက်အောင် Okay ဒီမှာ user guide ပါမယ်ဟာလားဒီမှာ sync ejector tools ပါမယ်နောက် user guide ပါညာပါမယ်နောက် Apple logo လေးပါမယ်ပြီးတော့ 18W fast charging ရတဲ့ charging brick ပါတယ်နောက်ပြီးတော့ဒီ charging နဲ့ data transfer လုပ်ဖို့အတွက် USB Type C to Lightning cable ပါတယ် Type C ဖြစ်သွားတဲ့အတွက်တချို့ computer တွေမှာ Type C မပါတဲ့ computer တွေနောက်ဒီ power bank တွေနဲ့တွဲပြီးတော့သုံးမယ်ဆိုတော့ cable တစ်ချောင်းတည်တံ့ဆောင်ဖို့တော့လိုမယ်နောက်ပြီးတော့ earphone ကလည်း Lightning earbud ပါတယ်ရင် 10s Max တုန်းကတော့ Lightning ကနေပြီးတော့ 3.5mm audio jack ကိုပြောင်းပေးတဲ့ connector တော့မပါတော့ဘူးဘူးထဲမှာပါတော့ဒါကတော့အကုန်ပဲဖုန်းပြန်ပြီးတော့ကျွန်တော်ကြည့်လိုက်အောင်အရင်ဆုံးဒီမှာ plastic ကိုခွာလိုက်မယ်ဒီအရှိတ်ဘက်မျက်နှာပြင်ကတော့ 10s Max အတိုင်းပဲဘာမှအပြောင်းလဲမရှိဘူး Okay ဖုန်းပါဖွင့်လိုက်မယ် Wow display ကတော်တော်လေးမိုက်တယ် Okay အခုလောလောဆယ်ကျွန်တော် camera အရင်စမ်းကြည့်မယ် camera စပြီးတော့ဖွင့်လိုက်တာနဲ့ထုံးစံအတိုင်းဒီ permission ပါညာပေါ့အားတွေတောင်းတယ်ပြီးတော့ဒီတစ်ခုကဓာတ်ပုံရရင် main camera view အပြင် ultra wide camera နဲ့ frame အပြင်ဘက်က view ကိုပါတစ်ခါတည်းရိုက်ပေးမယ် capture outside of frame ဆိုပြီးတော့ထပ်ပါသေးတယ်ဆိုတော့ ultra wide camera တွေကဒီ Samsung Huawei နဲ့အခြားဒီ Android သုံး smartphone တွေမှာပါလာတော့ကြာပြီ iPhone မှာတော့အခုမှ ultra wide camera ပါတယ်ဆိုပေမဲ့အဓိကကွာခြားသွားတဲ့အချက်ကတော့ ultra wide နောက် telephoto camera 3လုံးမှာတစ်လုံးနဲ့တစ်လုံးမြင်ကွင်းပြောင်းချိန်မှာ quality ကသိသိသာသာကွာသွားတာမျိုးမရှိဘူး camera 3လုံးလုံးကို quality မကွာအောင် calibrate လုပ်ထားရတယ်လို့ပြောရတယ်အခုကျွန်တော်စမ်းပြီးရိုက်ကြည့်ရတော့လဲ image quality တိတ်ပြီးတော့ကွာတာမတွေ့ရအောင်တော်တော်လေး consistent ဖြစ်တယ်လို့ပြောရမယ်ပြီးတော့ဒီ camera shutter button ကလည်း function အသစ်တွေပါလာတယ်ဒီလို photo mode နဲ့ဓာတ်ပုံရိုက်နေဖိထားမယ်ဆိုရင် video ပြောင်းသွားမယ် video ပဲတောက်လျှောက်ရိုက်မယ်ဆိုရင်ဒီညာဘက်ကို swipe လုပ်ပြီးတော့ lock လုပ်ထားလို့ရတယ် burst mode နဲ့ဓာတ်ပုံတွေအများကြီးဇက်တိုက်ရိုက်မယ်ဆိုရင်တော့ဘယ်ဘက်ကို swipe လုပ်ထားလို့ရတယ်ရိုက်ပြီးသွားရင်တော့လွှတ်လိုက်အောင်iPhone camera မှာပထမဆုံးအနေနဲ့ night mode လည်းပါလာပါတယ်။အလင်းအောင်နဲ့မြင်ကွင်းမျိုးရိုက်မယ်ဆိုရင် night mode က auto ပွင့်လာမယ်။အလင်းအောင်နေထားပေါ်မူတည်ပြီးမှဒီ shutter speed အများဆုံးဘယ်လောက်ထိထားပြီးရိုက်လို့ရလဲပြပေးမယ်။ဒါပေမဲ့ night mode ကိုကိုယ့်ဘာသာဖွင့်ကျင်တဲ့အချိန်ဖွင့်လို့တော့မရဘူး။ဒါကတော့တိတ်မမိုက်ဘူး။ night mode ရဲ့ image quality ဘယ်လိုအနေထားရှိလဲဆိုတော့တေချာစမ်းသပ်ပြီးမှ review မှာပြောပါမယ်။ခုစမ်းသပ်ရတော့ကတော့ night mode quality အနေထားတော့မဆိုးလို့ပဲပြောလို့ရနိုင်တဲ့အနေထားမျိုးဖြစ်ပါတယ်။ selfie camera ကလည်းသိသိသာသာကိုကောင်းလာတယ်။ဒီ selfie ရိုက်ရင်းနဲ့ဒီ selfie camera နဲ့ slow mo effect တွေကိုရိုက်လို့ရတယ် slow fi ဆိုတဲ့ feature လည်းပါလာတယ်ဒါကတော့နောက်မှသေချာလေးပြန်ပြီးတော့စမ်းသပ်ပြမယ် selfie camera ပိုကောင်းလာတာကလည်းဒီ vlog ရိုက်မယ်ဆိုရင် image quality ကို 4K ထိ video record လုပ်လို့ရနိုင်တယ်ကျန်တာတွေကတော့ဒီ 3D dash မပါလာတော့ဘူး 3D dash အစား long press လုပ်ထားရင်ဒီ vibrate လုပ်ပေးမယ် haptic dash ပါလာမယ်3D dash နေရာမှာ haptic dash ကိုစားထိုးပြီးတော့သုံးလို့ရမှာဖြစ်ပါတယ်အရင်ကတော့ 3D dash တိတ်မသုံးဖြစ်ပေမဲ့လည်းဒီ haptic dash က 3D dash လောက်မမိုက်ဘူးလို့ထင်တယ်battery ဘိုင်းကလည်းအရင်ကတည်းက9နာရီလောက်ပိုခံလာမယ်ပြောတယ်နောက် stereo speaker ကလည်းတော်တော်လေးအသံ quality ကောင်းတယ် A13 Bionic chip ရဲ့ performance အခြေအနေဘယ်လိုရှိလဲ battery performance ဘယ်လောက်ခံလဲ camera quality အသေးစိတ်ဘာညာတရကားကတော့နောက် review မှာလာမယ် okay နောက် review မှာဆက်ပြီးတော့တွေ့ကြတာပေါ့